ဒီတစ်ပတ်ရဲ့သတင်းတွေကအင်္ဂလိပ်စာစစ်မှာတော့ကေယောဂါကာကွယ်ဆေးနဲ့ဆက်စပ်တဲ့စက်ကလုံးသုံးလုံးတွေကိုလေ့လာကြမှာပါဒီတစ်ပတ်မှာတော့ vaccine diplomacy နဲ့ floor not the ceiling ဆိုတဲ့အသုံးအနှုန်းတွေကိုသတင်းတွေထဲမှာဘယ်လိုသုံးထားလဲဆိုတာကိုတော့မင်းမြတ်တစီအောင်နဲ့အတူတင်ဆက်ထားပါတယ်ရှင်မင်္ဂလာပါရှင်ဒီနေ့ကအင်္ဂလိပ်စာစီစဉ်ကကျေးဇူးပါတယ်မင်္ဂလာပါရှင်ဒီနေ့ကအင်္ဂလိပ်စာစီစဉ်ကိုကေယောဂါအခြေအနေတွေကြောင့်အင်္ဂါနေ့ပုံစံပြောင်းပြီးတော့ထုံးလင်းပေးနေတာဖြစ်ပါတယ်ဒီတစ်ပတ်တော့ဒီနေ့ကအင်္ဂလိပ်စာအစီအစဉ်မှာကာကွယ်ဆေးထုံးနှံတာနဲ့ပတ်သက်ပြီးတော့ဒီနေ့တွေမှာသုံးနှုန်းနေတဲ့အင်္ဂလိပ်စာအသုံးနှုန်းတွေကိုပြောပြပေးချင်ပါတယ်မအီးရေဟုတ်ကဲ့ပါမဇီးရေအခုရင်ဆုံးတော့ vaccine diplomacy ဆိုတဲ့အသုံးနှုန်းကိုစပြီးတော့ကြည့်အောင်ပါ vaccine ဆိုတာကတော့ကာကွယ်ဆေးကိုပြောတာပါDiplomacy ဆိုတာကတော့တတ်တမန်ဆက်ဆံရေးတန်ခင်းတမန်ခင်းကိုပြောတာပါ Vaccine Diplomacy ဆိုတော့ကာကွယ်ဆေးလက်ဆောင်ပေးတတ်တမန်ဆက်ဆံရေးလို့ပြောလို့ရပါတယ်ဟုတ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ကာကွယ်ဆေးအမြောက်အများထုတ်လုပ်တဲ့အိန္ဒိယနိုင်ငံကမြန်မာအပါအဝင်ဝင်ငွေနှဲတဲ့အိန္ဒိယနိုင်ငံတွေကိုကာကွယ်ဆေးတွေထောက်ပံ့ဝင်ကရင်းနဲ့ကာကွယ်ဆေးပေးတဲ့တန်တမန်နီလန်သုံးလာတဲ့အကြောင်းကိုသတင်းတစ်ခုမှတွေ့ရပါတယ် It's a lot of this has to do with image so the vaccine diplomacy is not about concrete material benefits it's about image and soft power ကာကွယ်ဆေးပေးတဲ့တန်တမန်ဆက်ဆံနည်းကမြင်သာတဲ့ရုပ်ဝတ္ထုအကျိုးမြတ်ရတယ်ဆိုတာထက်အိန္ဒိယနိုင်ငံရဲ့ဂုံတိတ်ခါအတွက်ရောအနုနည်းနဲ့ဩဇာစွမ်းမှုပို့လဲဖြစ်ပါတယ်ဒါကတော့ကမ္ဘာကယောဂအဆုံးတရေးမှာအရေးပါတဲ့နိုင်ငံအဖြစ်နာမည်ကောင်းရလာစေဖို့အိန္ဒိယနိုင်ငံကရွေးပုံရတယ်ဆိုပြီးတော့နိုင်ငံတကာရေးရာတင်တန်းကြောင်းကဆရီရန်ချိုလီယာကတုံ့တက်ထားတာကိုတွေ့ရတာဖြစ်ပါတယ်။ကာကွယ်ဆေးအစီအစဉ်နဲ့ပတ်သက်ပြီးတော့သတင်းတွေထဲမှာနောက်ထပ်သုံးနှုန်းထားတဲ့အသုံးနှုန်းတစ်ခုကတော့ It's a floor not a ceiling ဆိုတဲ့အသုံးနှုန်းမှာ floor ဆိုတာကတော့ကျန်းမာရေးကိုပြောတာပါ။ ceiling ဆိုတာကတော့မြင်တဲ့ချက်ပါ။အခြေအနေအဆိုးဆုံးကိုရောက်ပြီးပြီဆိုတော့ဒီကနေပို့ပြီးတော့ကောင်းလာတဲ့ဖြစ်လာနိုင်တယ်ဆိုတဲ့အနေအထားကိုပြောတဲ့အခါမှာ It's a floor not a ceiling လို့ပြောလို့ရှိပါတယ်။That's a floor. It's not a ceiling. It's also a goal that reflects the realities that we face, what could go right, but also what could go wrong. American Tamra Biden ga tu ya do ya pi lo yet paw tia a twin ma ka kwe si tan tia thou pe bo gari pyu tha pi me le. Di tat po mya yin mya nai ni so a go American Pi tu jam ma yi san ya a ya shi chou phit Tamra Biden yui che tha de Facebook mu ti ga aku lo pyo twa ka da phit par de.ဒီသုံးခုပဲ Boston Harrow သတင်းစာမှာလည်းသုံးနှုန်းထားတာကိုတွေ့ရပါတယ်100 million coronavirus shots in 100 days Anthony Fauci calls it a floor not a ceiling ဆိုတဲ့ခေါင်းစဉ်နဲ့ရက်တရာအတွင်းမှာ coronavirus ကာကွယ်ဆေးထိုးပြီးဖို့အစီအစဉ်ကအနည်းဆုံးခန့်မှန်းထားတာဖြစ်ပြီးတော့ဒီထက်လည်းပိုနိုင်သေးတာကိုကျန်းမာရေးကျွမ်းကျင်ပညာရှင်ဒေါက်တာ Anthony Fauci ကပြောသွားတယ်ဆိုပြီးတော့ဖော်ပြထားတာပါဒီကနေ့အတွက်သတင်းတွေကအင်္ဂလိပ်စာအစီအစဉ်မှာကာကွယ်ဆေးထိုးနှံတဲ့အစီအစဉ်တွေနဲ့ပတ်သက်ပြီးတော့သတင်းတွေမှာသုံးနှုန်းနေတဲ့သုံးနှုန်းတွေဖြစ်တဲ့ vaccine diplomacy နဲ့ it's a floor not a ceiling ဆိုတဲ့အသုံးနှုန်းတွေကိုဘယ်လိုသုံးနှုန်းထားသလဲဆိုတာကိုလေ့လာခဲ့တာပါရှင်သတင်းတွေကအင်္ဂလိပ်စာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာပြန်ဆုံပါမယ်ရှင်